သေဒနာတိသေဒနာတိသစ္စာတိသောသစ္စာတိသောဘောဓိဉာဏ်၏ဘောဓိဉာဏ်၏အာတိမဘုရားရှိခိုးမူကြံနာတဲ့လူတန်းမူအားအနုမရဏအကုန်ပြုလာရရင်ပင်နိုင်ပါရန်ပန်ချာပါလေ။ဘုသေးတတန်စေ။ကဲတပည့်ခေါ်ရအောင်နေပြီတော့ဒေနာယမင်းနဲ့နေဥတ္တန်နိုင်တော်မူတည်တာတာမောင်ကောင်းတတ်ငောင်းဝေယံမောင်မိသားစုဝိတ္တယမြမဓမ္မဘုရားထူတော်ဝေ3,500ကျပ်လူတန်းမူအားအနုမရဏကုမနာယယေပိနိုင်မယံပဉ္စပါလေသာလည်းပြီးတော့ဒေသာယမြို့နယ်ဦးမြအောင်တော်ညွန်ခင်စေရနာမောစီဆိုင်မိသားစုမြန်မာဓမ္မဘုရားလူတော်ဝင်ချက်တိန်3,000လူတန်းမှုအားအနုမရဏအုံပြုလာရရပြီးနိုင်မယံပန်ချပါသည်ဧတယမြေဘုဝင်လိုင်းတော်စံကြည်လိုင်းတော်စိတ်ကြည်လိုင်းအယံကောင်းရုပ်စုံမိသားစုမြန်မာဓမ္မပူဇာလူတွေတက်တဲ့လူတန်းမှုအားအနုမရဏကုန်ပြီလာရရင်ပြန်နိုင်ပါရန်ပန်ချပါလေဧနာယမြတ်တဲ့မန္လဲ့ဤအန္တိကြီးတောဆိုင်မိသားစုမြန်မာနေစွာအတူတော်တုတ်တန်းအတွက်အမှုမောတနာကွန်ပျူတာဗျာရင်ပင်နိုင်ပါရန်ပန်ချပါလေ
မြန်မာလူရဲ့ဘဝကောသာတက်တဲ့1389ခုနှစ်မယုံလာပြည့်ကျော်3ရက်နေ့ခရစ်တက်တဲ့2019ခုနှစ်ဇွန်လ12ရက်နေ့ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့ဧသာယမြို့တဲ့သာသနာ့ဓမ္မဗိမာန်တော်ကျင့်တဲ့ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့နယ်ဘုရားရဲ့မြို့နယ်ဒီဒီချေးရွာဒီဒီရာဘာဒီဒီဒေသာဒီဒီကျောင်းတက်ဒီဒီတို့၌တရင်တော်ဆံပြောင်းပွေလင်းလာမှုကြလေရဲ့ပရိယပတိပသာသနာတောင်းဝန်းမြာတို့ကျူးစားမဲ့ပွားများအထုတော်မူကြသည်တဏ္ဍာရရှင်မြတ်တို့ဘောရိတ်တန်ရိတ်မတန်ရိတ်ဩဝါဒရေတို့ကိုခံယူပြီးမြုံမြုံမယံမြံမရာမိရာသာနိုင်ငံလူမြင့်အပေါင်းတို့အားဥဒိတာဗန်းစင်းလေရဲ့စနေကစမ်းမလူတကလူမကျောင်းတကကျောင်းမဘုရားတကဘုရားမဓမ္မဒါနဘုဒ္ဓရှင်တင်းနေတဲ့ပစ္စယလောကလောကရင်သာဝိညာဝဇ္ဇလူငယ်ပေါင်းမဲ့ပေါင်းတဲ့လောကဒါနကိုခံယူလည်းရဲ့နေစိမပြဆင်းရဲခြင်းမှလူတကတော်ဒုတိယအကျင့်များဓမ္မရတိဘောဘဝိမသနာသစ္စာဓမ္မသမေနိညာအလုံးတန်လုံးတဲ့အချိန်မှန်မြင့်ငယ်ခုနှစ်ရက်အတိတ်ကမြင့်ငယ်တုတ္တရာစကံဝတိ၃ရက်မြောက်တော်နေဤ၃ရက်မြောက်တော်နေကိုတွင်အမြဲဆုံးသောတရားအလုံးတော်အကြောင်းပြုပြီးတော့ဘုရားမွေးတဲ့သံဃာတော်အရှင်မြတ်၏တဏ္ဍောအာယုပြုပြီးအာယုသာအာရမြတ်ပြည့်စုံသူဉာဏ်ရှိခြင်းကလာရစက္ကန်ဒီတန်ကြတဲ့တရားကျင့်ပါမရှိဘုသူရှင်ကြီးများကတော့တောင်ကြီးမြို့ဒေသရာမြို့နဲ့ဘုကျော်မြို့တန်းဒေါ်တိတိယူမြင့်မော်ကျုခုံနဲ့ဂိမ်းမိသားစုများကနေပြီးတော့လူတန်းစက္ကန်ပူဇော်ကြခြင်းဖြစ်ပါတယ်ဒီမိသားစုတို့ဒီ9ရက်တိုင်တိုင်အာယံသာအာရမံဟုစက္ကတ်လူတံပူဇော်သောကြောင့်လူရှင်ဒီမှညွှန်ကြပါလေ။တပန်နေသောအာရဘုရုံးပြင်းမလည်ဤအန္တေအမေကြီးအတုဆိုင်မိသားစုများမှာလူတံစက္ကတ်ပူဇော်ကြခြင်းဖြစ်ပါလေ။တပန်ယောဂီများအာဟာရဒါနအားဖြင့်လူတံစက္ကတ်ပူဇော်ကြတဲ့ပုဒ်တော်ရှင်ကြီးများကအူတန်လိုက်တော်မူတည်တာမင်းသားတို့များကနေပြီးတော့ဘုရားလိုင်းတော်မူတည်တာသာမောင်းကောင်းတန်မောင်းဝေရမောင်းမင်းသားတို့များကနေပြီးတော့ကျွေးမွေးအပ်ကံလူတန်းကြားလေးအပြင်မှာဓမ္မပူဇာအမိအပြင်နဝကမအလူတော်ဝယ်ကောင်းတဲ့ငါးကောင်းချက်တို့ကိုလည်းဆက်လက်ပြီးတော့လူတန်းစက္ကပူဇော်တော်မူပြကြပါလေဆက်လက်ရင်ဘုအောင်မြောင်းအောင်တော်ဝဝိမာစေနာမောစီဇေမိသားစုများမှာဓမ္မပူဇာလူတော်မကြံနာတဲ့တရံခုတိတောတန်စိန်ပိန်တဆံယောဆောင်နဲ့ရွှေမြမမလုံးကံမိသားစုများမှာဓမ္မပူဇာလူတော်မွေငါးသိန်းချက်တရံခုမြအောင်ဇောညုခင်စေနာမောစီဇေမိသားစုများမှာဓမ္မပူဇာလူတော်မွေတသိန်းသုံးသောင်းချက်သမဟွေလိုက်ဒေါ်စံကြည်လိုက်အရန်ကောင်းယူဒေါ်စိန်ကြည်လိုက်ကဒေါ်စံကြည်ဒေါ်စိန်ကြည်လိုက်အရန်ကောင်းယူသောမိသားစုများမှာဓမ္မကုသလူတော်မင်းတိုင်းကျက်သမန်ဒေါ်စိန်လိုက်မိသားစုများမှာဓမ္မကုသလူတော်မင်းငါးကောင်းချက်တို့ကိုသရာမြေဉာဏ်ရှိတဲ့လူတန်းဆက်ကကုသသမုတ်ပြကြပါလေအတဘာလူရှင်ဉာဏ်နဲ့တကောကယနေ့ယဝေတိတိမှာတရားနာတရားထိုင်ကြရမှာကြဘုံတော်အမေကဒီဘုံမှာမဆေတော်မြေတရားဝိကျူလာဆင်အားလုံးတို့ဟာဘုရားမြတ်ယေရှုစာဟောကြားရမည်တရားကတော့မ
นิทานวตารนายโยปาลิโนปะไสสะนโมปาระคันเนเตสะนายโยปาลิโนขันธวกะนายโยปาลิโนเนธรรมะตะมีปาลิโนဝိရဏိမေအတ္တကတံမဟာတိကမဟာတိပဒံပါမိတော်တို့ကိုအခြေခံ၍ဟောကြားတော်မဂ္ဂင်တိကအာကိုရာအမှန်နဲ့တရားတော်ဒီတရားတော်ကြီးကိုမဟာကျားနဲ့မနာကြားကြသိမိတရားပိုင်းရှင်တစ်တော်မူသောသုံးလကထထတရဏမြတ်စွာဘုရားရှင်ဘုရားမြတ်ကြီးဂုဏ်တော်ကိုအာရုံပြုပြီးတော့နမောတက္ကသုံးချိန်ဖြင့်ညီညာပြပြကရောလိုက်ကြပါဦးသို့အာယုဘယ်နှပါးတော့
อรหังจัมมาอะยังนะมะสิอะตังนะยะตะเวทิสยาจันทิสยาอะระดาริอุปมาตะไรจิมซวยไลมาเนมซวยไลมาเนโดบาบิโลပြောတာလဲအခုအမေတို့မိတို့တားတို့မိတို့ပုံပုံတို့ဘုရားတရားနာနေခန္ဓာဗနပါနဲ့အတိတ်မာလာသစ္စာပါမာလာရဲ့သစ္စာပါမာရနေတဲ့ခန္ဓာ၅ပါးဒီပရိစ္ဆသမောပ္ပလို့ရဘယ်ွက်တော့ဖြစ်ပါဘူး။ဘာမျိုးကခန္ဓာဗနပါတော့သူကြတော့ပါလေတော့ဝိညာဉ်ဉာဏ်ရောအာရယနာပါပါဝိညာဉ်ခန္ဓာဗနပါလားဒီခန္ဓာ၅ပါးဘာသစ္စာလဲဒုက္ခသစ္စာကဒုက္ခကဆင်းရဲကြုံသစ္စာကအမှန်အေးဒုက္ခကသစ္စာကဒုက္ခကသစ္စာကပေါင်းလိုက်တော့ဆင်းရဲကြုံအမှန်ပြန်ပေါင်းပါဦးများဘာဖြစ်လို့ဒီခန္ဓာကြီးကိုဆင်းရဲကြုံအမှန်လို့ပြောတာတော့မေတော့ဧကခန္ဓာရဲ့လို့ရလာလို့ရှိရင်မဟုတ်ခြင်းလဲမဟုတ်ပါဘူးခန္ဓာရဲ့လဲမတည်ရင်လည်းမတည်ရပါဘူး။ဟာ၊ကိုယ်ရဲ့နာရတရားကချမ်းသာလားဆင်းရဲလား။ဆင်းရဲပါဘူး။အပြီးတော့ဘုရားနာနေတာဒီမကောင်းတဲ့ခြင်းလားကောင်းတဲ့ခြင်းလား။ကောင်းတဲ့ခြင်းပါဘူး။အဲ့မကောင်းတဲ့လို့လားကောင်းတဲ့လို့လား။ကောင်းတဲ့ခြင်းပါဘူး။ဟာ၊ကောင်းတဲ့လို့လုံးနေတာမှလေ။ဟောခန္ဓာကိုယ်ရဲ့ကနာတယ်ထုံတယ်ကျင်တယ်ကြိုက်တယ်ခဲတယ်။ရတဲ့အောင်နဲ့ဘုရားအေးတဲ့လူတိုင်းနဲ့တောက်နေတဲ့နဲ့။အဲ့ခန္ဓာကိုယ်ရဲ့ကနေစင်တဲ့အမြဘာလုခံနေရနေစင်ပါဗျာ။အော်ဒီစက်ကပြီဘာလုခံရလဲ။နေစင်ပါဗျာ။ရှင်းလင်းပေါ်လာရင်လည်းဘာလုခံရလဲ။နေစင်ပါဗျာ။အောင်းနာလေးပေါ်လာရင်လည်းနေစင်ပါဗျာ။နာလေးပေါ်လာရင်လည်းနေစင်ပါဗျာ။အေးဘယ်သူလဲနေစက်ခံရတာ။ဟုတ်ပါဘူး။ဘယ်သူလဲနေစက်ခံရတာ။ဘုရားမြတ်စွာဘုရားကဒုက္ခတာဒီလနာချောဒုက္ခတာဒုက္ခသစ္စာဤပိဋကနံသောကိညာပုဂ္ဂိုလ်ညတာမပဲအမြဲနစ္စတတံတဘောအတိ၎င်းစိတ္တသမီးတို့ခန္ဓာကိုယ်ရမှာကျင့်နေပေါ်လာရင်အကျင့်နာလေးကိုကြည့်ပြီးတော့နစ္စမြန်ပြီလို့ဆုံးပြလိုက်ပါတဲ့ဒါနဲ့လေနစ္စတတံဘောင်းလေးကြိုက်လာရင်လေနစ္စတတံအဲဒီနာလာရင်လေနစ္စတတံဘောင်းပေါင်းမေးလို့ဖြေတတ်တာတဲ့ခန္ဓာမှာနာတာကုန်တာကျင်တာပြိုက်တာခဲတာလေးပေါ်လာတိုင်းပေါ်လာတိုင်းဒီအတိုင်းဆုံးဖြတ်ချက်ချပေးနိုင်အောင်ကြိုးစားပါလို့လေးစားစွာတိုက်တွန်းတယ်လို့မှတ်မယ်เนาะဟုတ်ပါဘူးခင်ဗျာဘုံဘုံကလေယောဂီလိုသူတော်ကောင်းလို့လေဟောနာထောင်ကောင်းအောင်သိနေတာလားခန္ဓာပေါ်ဉာဏ်ရအောင်ခင်ဗျာဘုရားသာကောင်းများကလည်းနာထောင်ကောင်းလို့နာရမှာလားခန္ဓာပေါ်ဉာဏ်ရအောင်လုပ်ရမှာလားအမှန်တော့အလုံးခိုင်းတာလေဒါမျိုးကျူစားခိုင်းတာဒါလို့ရှုခိုင်းတာလို့လို့မြေတော့သူတော်ကောင်းတို့ရင်ခန္ဓာကိုနှိမ့်ဆက်တာကိုနှိမ့်ဆက်တယ်လို့မသိခန္ဓာကြီးကိုဒုက္ခသစ္စာလို့မသိဒီခန္ဓာရဲ့လို့ရလာရင်ကိုကျင်းစုံနာကျင်းစုံတေကျင်းစုံနဲ့တရားမှာပါလားခန္ဓာရတဲ့ဘဝတိုင်းဘဝတိုင်းနှိမ့်ဆက်ခံရမှာပါလားလို့မသိမသိတော့ဒီခန္ဓာမျိုးကိုလိုချင်တာပေါ့မသိတော့ပါလေလူချင်းတာပေါ့အော်ဘယ်ဘောကဘယ်ခန္ဓာရရနှိမ့်ဆက်ခံတဲ့ခန္ဓာကြီးရမှာပါလားလို့မသိတာကဝိညာဉ်ဘယ်ရပြမသိတာကဝိညာဉ်မသိတဲ့လူချင်းတာကဝိညာဉ်ဘုရားရှိရောက်တဲ့အခါကျတော့သူရင်တိုင်းနဲ့သူတိုင်းတော့ဤကဲ့သို့သူရန်တိုင်းရတဲ့အတွက်ကြောင့်လူမင်းစည်းစဲအချင်းချင်းနမင်းစည်းစဲအချင်းချင်းမြမမင်းစည်းစဲအချင်းချင်းငှက်ပြတော်လက်တကိုင်းနဲ့ဆင်းပြတော်လက်တကြွနဲ့နာပြာရဖြစ်တော်တမလင်းနဲ့ဟနာဖြစ်တော်တရားနဲ့ဤကြာကိုယ်ဖြစ်တော်တချောင်းနဲ့ဟမ်ဘုရားရှင်ကဘုရားကိုမျက်စိလဲအောင်လို့ကြံကြံဖန်ဖန်နဲ့ဆုတောင်းနေကြတယ်အများကြီးမရှိလားရှိသလားရေဟာဆုတောင်းနေဆိုတဲ့ကမလို့ရလို့ရလားရေလုံးလုံးလူတင်လာဆွဲဆွဲလန်းလန်းလူတင်လာဆွဲလန်းလာကဆွဲလန်းလာကအာသူများဘလုံးကြီးဆွဲဆွဲလန်းလန်းလူတင်တယ်ဆွဲဆွဲလန်းလန်းလောဘတိုက်တယ်လို့မေးတယ်အမလီဘုရားကိုတူတာတော့မှရွရွတူတာမို့ထောက်အောင်လို့တဲ့ဘုရားကိုပါတူတော့
ရရရောအမဲ့ကလားအစိမ့်ကလားမဲ့တော့ပါလို့ဟောမဲ့တော့ကိုစားစိမ့်တော့ဘုရားကိုစောင့်နိုင်တယ်နေပါအောင်မရအောင်ဟိုကိုစားတဲ့အခါကျတော့ဟိုဒီတဲ့အစိမ့်နိုင်စားပါလားလို့စီတရားလေးပြရလားပါပါဘုရားတုံးလိုက်ပြလိုက်လားခြေသေးလားခြေသေးပါလားလက်နဲ့မနိုင်တော့ဘယ်ထဲထဲအော်ဆက်ရတဲ့ဒီကနေ့ချိန်လိုက်လားဖယားလူတော်လို့စီပါလားပါပါဘုရားဘုရားပါပါဘုရားမေးရမှာဖယားနဲ့ကိုကိုကိုဘုသူ့ကိုကြည့်ဘယ်ဟဲမလို့နဲ့မဟုတ်ရင်ပြန်ဆင်းသွားမှာနော်ဘယ်ဆင်းသွားမှာလဲကဲပြောဖယားနဲ့ကိုကိုကိုဘုသူ့ကိုကြည့်ဘုရားဘုရားတော့ကြည့်ရချက်တာနာဗိုလေဖယားကိုထောပတ်တည်မှုမဲ့ဆိုရင်ထောပတ်တည်ရဲ့လို့စီရဲ့ကြားရဲ့ဇွန်ရဲ့တားရဲ့ပကရဲ့ပြည့်ပြည့်စုံစုံနဲ့တင်တာပြီးတော့ရှောက်ကိုရောကြီးနဲ့ဘုရားကိုစားအလုံးလိုက်ရအလွဲကြီးကြီးရဲ့ဟမ်ဘုရားကြီးမလေးကြာကြာဆန်ရအောင်လို့တဲ့မွေးနေမှာပါလို့တော့အခုရတာခန္ဓာပရမားသစ္စာဘယ်ရဲကြာကြာဆန်ဘုရားဘုရားဟမ်ဟမ်ဘုရားရဲကြာကြာဆန်ကြာကြာပြောဘယ်ရဲကြာကြာဆန်မှာဘုရားဘုရားဟောဖယားနဲ့ဘွာတော့တန်ခါတော့အရှင်မြတ်တွေကသစ္စာတရားတွေဟောပြတာဘယ်ကလွတ်စေခြင်းလို့ဘုရားဘုရားဘယ်ရဲကြာကြာဆန်ဘုရားဘုရားဖယားဘယ်ကလွတ်စေခြင်းလို့ဘုရားဘုရားဘယ်ရဲကြာကြာတရားသိမ်းပါဟမ်ကုတ္တမနဲ့လည်းငါတို့ဆက်ဟောလို့မဖြစ်ဘူးတင်တယ်သဘောထားချင်းမတိုက်ဆိုင်တာလည်းညာဆက်ညာဖြစ်တော့မှာတာသင်စစ်တာဖယားကဒုက္ခကလွတ်စေခြင်းနဲ့ဒုက္ခတို့တို့ကဒုက္ခလည်းမှာကြာကြာဆင်းနေတယ်ဟမ်ထောက်အောင်လို့တဲ့ဟမ်ဖယားဘောပါတိလူလူကြာကြာဆရာအောင်လို့တဲ့ဘာလို့ကြာဆင်းလို့လဲတွေးကြည့်နော်อาจารย์สิก้าวลูกเตยาพาลูกเตยาพาจั่นลูกหึจั่นลูกดาก็อะไรโกอานิติแท้องลูกเด้อมิตรดีบ่อายุดีบ่พยานเอาอช้องแม่ดีกว่าท่องล่ะกะสุเสกโกกะลูกโอโกซ่าတော့อมิตรดีแม่ดีป่าล่ะโอ้โหตัดตัดชิชิตัดตัดยะยะยีดีบาลิสิคงกว่าอกวนไล่ดีไม่ดีล่ะนี่ล่ะအခုနဲ့ဒီမှာကြံပန်းခံနေလို့ဟဲ့စားတဲ့အခါကျတော့စိုးထားတဲ့လက်ခံကြီးစိုးမှဆိုထော်တော့စားလိုက်တယ်ဟင်ဘုရားဟုတ်လားခင်ဗျားကျတော့အဲ့ဒီပုံပေါ်ကိုရှောက်ရှောက်လုပ်နေတယ်ချွေးလိုက်လိုက်လာရဲ့အကျံစီကောင်းအောင်လုပ်ရပါလို့ကအကျံလုပ်တယ်ပေါက်ပေါက်ရောက်ရောက်ရှိအောင်လုပ်တဲ့ခင်ဗျားဘုရားပါလို့တော့ပေါက်ပေါက်ကိုစားတာငါကြွေတာငါကြွေတဲ့ပေါက်ပေါက်ဘုလူသွားဘုလူပါသူတော်အဲ့ဒါပေါက်ပေါက်ရောက်ရောက်မဒါရင်မပြီးချစ်ချစ်မိမိမလာရတာပေါက်ပေါက်ရောက်ရောက်ကချစ်ချစ်မိမိတဲ့ကြက်ကင်းတက်နေဖလားတဲ့မှာကပေါက်ပေါက်တွေချိန်ပြီးတော့မှတခါနဲ့နှိုက်တက်တက်ကဘုရားရှိခိုးတော့အင်းပေါက်ပေါက်ရောက်ရောက်ချစ်ချစ်မိမိအမန်လောက်တာဖယားရှင်ပယုတ်ဒုက္ခအကုန်လုံးဟွန်းဘေးဘရားဝေးခွာရအောင်လို့တဲ့ဖယားကိုဘေးကြီးကျော်လွှားနိုင်အောင်လို့ပါလို့ဖယားဘုရားဖယားဖယားဖယားကျတော့ဖယားကျော်လို့ပဲသူတို့ကျတော့ဓာတ်ပေါက်ပြီးစားတယ်စေစားလူပေါ်မှာစိုက်လူကြရအောင်လို့တဲ့ဖယားကပါလို့တရားစင်မှာစိုက်ကဲယူပြီးချိန်ချိန်တာချက်ချက်ပမာလုတာတော့အမလီအဲ့ဒီဗုဒ္ဓဘာသာအယူအနှံတကယ်အတိညာမဲ့တဲ့လူတွေတရားယူတရားပတ်တာနဲ့အဲ့ဒီသွားကြည့်တရားစင်ကိုရှုပ်ရှုပ်ခတ်တည်တာပဲရန်ကုန်မှာအိမ်ကြီးပြောပါလေအမလီတို့အေတာရာကဒုဒ္ဒကာရမကြီးအိမ်မှာအဲ့လိုတရားစင်ရှုပ်ချက်ခတ်တာရှိသလားဟဲ့ရှိပါပါဘုရားမှန်မှန်ဒိသံဘုရား
တခါလေတို့ကဘုရားချက်ခွက်သေးတို့တို့မျက်နာလေးကျဲဟင်းလာကြည့်ပြီးရောကဲကျဲဟင်းလာကြည့်တော့မှအမေခွာအောင်မှာဘုရားရင်ကြည့်ဒီမှာပဲစင်းစားအဲ့တော့ဘုရားရှင်ကအဲ့ဒီဆွဲဆွဲလန်းလန်းကြီးလုပ်နေကြတာကတိလို့လားမတိလို့လားရဲ့ဟောပဲလို့ပဲဝါရရဒုက္ခသစ္စာရမှာမတိတာကဝဲတာမတိလည်းနဲ့ဟောပေါ်ဒီကလိုချင်တာကတက်တာတက်မရောက်နေတဲ့ဆွဲလန်းတာကဘုရားရအောင်လို့မရရအောင်ပြုလုပ်တာကကာမပါပြိမရရအောင်ပြုလုပ်တာကကာမပါအကျိုးတရားလားအကြောင်းတရားလားချမ်းသာကြောင်းလားဆင်းရဲကြောင်းလားဆင်းရဲကြောင်းပါဘာသစ္စာလဲဘုရားသစ္စာရေရပြဘာသစ္စာလဲဘုရားသစ္စာပြိကမုရိယကဆင်းရဲကြောင်းသစ္စာကအမှန်ကမုရိယကဆင်းရဲကြောင်းသစ္စာကအမှန်အဲ့တော့ဘုရားရှိခိုးတော်မြတ်ကြီးကဘာပြောတယ်လဲတန်ခေါ်ပဏိတံဒုက္ခံသမုဒယအရိယတဇံပဟာတပန္တိမေဘေကဝေပောပိနတုတိတမေတုသက္ကောဥဒ္ဓဘာတိညာဏဥဒ္ဓဘာတိပညာဥဒ္ဓဘာတိဝိသဥဒ္ဓဘာတိအလောကောဥဒ္ဓဘာတိကျောင်းရမလားရရပြောကျောင်းရမလားဘယ်ရမာရောဘယ်ရမာရောညမာလို့ဘာပြောတာတော့အဲ့ဒါပြောတာယုတ်တယ်ယုတ်တယ်ကြားရကြောင်းလည်းဘာပြောမှန်းတော့မသိဘူးတန်ကောမဏိတံဒုက္ခံသမုဒယံအရိယသစ္စာပဟာတရာတိမေဘေကဝေပုံမေနန္ဒတိတုတံမေတုညမာလို့ပြောစိတ်တန်းစိတ်မီတို့တဲ့ဒုက္ခသစ္စာကိုပယ်ရပါဒုက္ခသမုဒယသစ္စာကိုဘာလဲပယ်ပယ်သမုဒယသစ္စာကိုဘာလဲကောမဏိတံဒုက္ခသမုဒယံအရိယသစ္စာသမုဒယသစ္စာဆိုတာကဒုက္ခဖြစ်ကြောင်းတရားဘာဖြစ်ကြောင်းတရားဒါကြောင့်မြတ်စွာဘုရားကဘာပြောလဲဆိုတော့သမုဒယသစ္စာကိုပယ်ရပါဘယ်သမုဒယသစ္စာကိုပယ်ရပါဘုရားပယ်ခိုင်းသမုဒယသစ္စာကိုဘုရားကဘာလဲဆိုပယ်ရပါဘုရားတို့သူတော်ဘုရားဘယ်ပါသာဝန်ဘုရားဘုရားဘုရားဘာသာဝန်ဆိုရင်ဘုသူစကားနားတော်ကဘယ်ရရှိသွားပြီးတော့မှကုသိုလ်ကောင်းမှုပြုတော့မှပုံပုံဒီဘဝရရစေထောပြရစေချမ်းသာပြစေဒီပေါက်ပြစေຢာလူတို့ပြစေရွှေတလဲမှုတလဲပြစေလက်လာပါတို့ပြစေဒီအလားစပြာပြင်မရရှိတဲ့စစ်တဲ့ဥဒ္ဒရရရှိပါစေရရှိတဲ့စစ်တဲ့ဧသာအကျင့်အကျင့်အမြဲဒီပါစေအမလေးကောင်းလိုက်တဲ့ဆိုအကျင့်အာကြီးမှအကျင့်အရှိကြီးမှအရှိဘုရားကိုမျက်စိနဲ့ဘုရားစာပေးရမှာမဟုတ်ဘူးဟမ်မတောင်းလာတောင်းလာလေငါ့ရဲ့အလုပ်ကံကဘုံဘဝကိုဆွတောင်းနေပြီဆိုတော့ကဟေ့ဘာသစ္စာပွားနေတာလဲ။ရဲရဲပြောဘာသစ္စာပွားလဲ။သိပြီးပွားလားမသိလို့ပွားလား။မသိတာကပွားနေတာကမသိတာကသိလို့တာကသိတာပစ္စယသိတာအကျိုးရလားအကြောင်းတရားလား။ဒီချမ်းသာတော်လားဆင်းရဲကောင်းလား။ဘာသစ္စာလဲဘုရားသစ္စာဘာသစ္စာလဲဘုရားသစ္စာသစ္စာမတိတဲ့အလုပ်မှန်တယ်ဗျသစ္စာမတိတဲ့ကုသိုလ်မှန်တယ်ချမ်းသာကြောင်းလားဆင်းရဲကြောင်းလားဆင်းရဲကြောင်းပါဗျာဘုရားကသုဒ္ဓသစ္စာကိုပွားလို့ဟောတာပယ်လို့ဟောတာဘုရားကဘာလို့ပွားဘုရားကဆင်းရဲဘုရားပွားဘယ်မှာသာဟုတ်သစ္စာပါလေဒုက္ခပါလို့ဘယ်ပါတာလို့ဘုရားပါတာလို့ဆိုတာပါပြောတာဘုရားကသုဒ္ဓသစ္စာပါလေဒုက္ခပါလို့ဘယ်ပါတာလို့ဘုရားပါတာလို့ပါပြောတာဘုရားကသုဒ္ဓသစ္စာပါလေဘုရားပါလို့မရှက်လို့ပြင်းတာကဲမေးရတဲ့ပုံကြီးညနာလာပြီ။အဲ့တော့ဖယားစကားကိုနားထောင်သလားဆိုတော့နားမထောင်ဘူး။အိမ်မှာကိုပြောစကားဆိုတာနားမထောင်နဲ့တာတာသမီးတွေဟဲ့မင်းဒီကောင်းတော့မပေါင်းနဲ့ဒီကောင်းမှမပေါင်းနဲ့ဒီလမ်းမပေါင်းနဲ့ဒီရည်မပေါင်းနဲ့မိဘကဆုံးမနားမထောင်ပေါင်းမသွားလို့ဆိုလဲသွားမပေါင်းလို့လဲပေါင်းဟမ်ဒီငါမေးတရားလုံးငါပေးတရားလုံးရှိတာနေ့စုံမလို့မရဘူးပြောလို့မရဘူးဒ
ဒီလမ်းမသွားလို့နေသွားတယ်ဒီကောင်းကပေါက်လို့နေသွားမှာဘာလဲနင်ကအကျွဲတိုက်နေတာလားလို့မပြောလားပြောပါဘုရားဘာလို့ပြောဘာသာဩကိုပြောတဲ့စကားကိုဘာလို့ပြောနင်ကအကျွဲတိုက်နေတာလားလို့ပြောလားပြောလားဘာလို့ပြောကိုပြောတဲ့စကားကိုဘာလို့ပြောလိုက်ကျဲကျဲပြောကျဲကျဲပြောနင်ကကိုအကျွဲတိုက်နေတာလားလို့ပြောလားပြောလားသာသမီကိုသာသမီကိုလေကိုပြောစကားနားမတော်လို့သုံးမလို့ကတ်ကတ်တက်ဖြစ်နေတဲ့ကလေးကိုဘယ်လိုပြောလို့နင်ကအကျွဲတိုက်နေတာလားလို့ပြောလားပြောလားဘာလို့ပြောကိုပြောစကားဘယ်လိုပြောကဲပြောပါဘယ်လိုပြောလို့နင်ကအကျွဲတိုက်တာလို့ပြောလားပြောလားအခုတရားရှိခိုးတော်မြတ်ကြီးကတမှုရဲ့စာကိုလူကပါလို့ပေါ်ပါပါ့ကွယ်ရမလားရှေ့ပါရှေ့ပါပါဘာသွားလို့ဟမ်အရွေးလိုက်တာဘုလို့ဟောမလို့ဘုလို့ဖယားကိုဘုံတော်နန္ဒတန်တော်နန္ဒညံတော်နန္ဒစัจ java ကွာမမျိုးဖြည့်ပြည့်ညညတဘိုးတော်အနန္ဒနဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားကိုတွားပြီးတော့မှပါလို့တာနဲရတတိပုံနော်ဖယားတော်အရွယ်တိုက်ရတာမောင်တုနန္ဒတို့ခုခုကပါတော့ပြေလာအောင်ပြေနေတာယောဂီတို့ရှေ့လျှောက်ဖယားများအရွယ်တိုက်ကြအောင်လားမတိုက်တော့အောင်ဖယားရှေ့လျှောက်များဖယားအရွယ်တိုက်ကြအောင်လားဒီလိုမေးရင်ဒီလိုဖြစ်မှာတော့အဆောင်ရရပြီလေ။ဟမ်အလုံးလိုက်ရေးရကုလကလည်းပြောတာကြောင့်လို့လောကကြီးမှာဒုက္ခရောက်နေတဲ့မြတ်အလိုလိုရောက်တာလားအစွဲလန်းကြောင်ပါလေ။အစွဲလန်းကြောင်ဟုတ်မလားယေ။အမလေးဒီအစွဲနဲ့မလုံးလေးကြောက်ရအောင်လဲပြန်ပေးကြည့်လိုက်။ဒီဘုရားလိုဥပရိပုရိယကြီးဆိုတာရှိတယ်နော်။အဲ့တော့ဥပရိပုရိယနဲ့ဒုက္ခရောဘုရားရှင်ဆိုတဲ့အလောင်းတော်ပေါ့နော်။ဒီအလောင်းတော်လူစဉ်ကာလတုန်းကယသိဖြစ်တာ။အဲ့ဒီမှာယသိပြည်ကာလလုံးလာဆိုလို့ရှင်ဒါဘုရားတို့ဘယင်ဒီဥပရိဘယင်ကြီးအဲ့တော့မြေပြေတော်မြတ်လေးနေ့စဉ်နဲ့မြန်ဒီကုယင်နဲ့မှာအာကာကွာလိုက်လာလိုက်အပြောလိုက်ပန်းလိုက်မော်လိုက်ကြွားလိုက်ပြီးလိုက်လိမ့်လိုက်ပြောလိုက်ပန်းလိုက်တလုံးနဲ့နေလာအဲ့တော့ဥပရိမြေပြေကြီးမှာတကယ်တမ်းရှိတာကလည်းခန္ဓာကတပါးလိုက်ရဲ့အချင်းချုပ်လိုက်တော့ဘာနဲ့ပါလဲအခုခန္ဓာငါးပါးအတွက်ယုံနဲ့နာဒီခန္ဓာငါးပါးကဖြစ်ပြီးရင်ဖြစ်ပြီးရင်အမှန်တကယ်လို့သာလို့ပြောဘုံဘုံကဥတရားပြန်နာနေတာခန္ဓာတစ်ပါးနဲ့လားခန္ဓာငါးပါးနဲ့တရားကမရှုမဆိုင်ပဲတရားနာနေလားရှုဆိုင်နေလားလေအစလေချက်ကလူတွေကရှုဆိုင်တာလားလူရှင်ကရှုဆိုင်တာလားအရှင်ရတာလေရုပ်ကြောင့်လားစိတ်ကြောင့်လားလို့မေးရင်စိတ်ကြောင့်ရုပ်ကြောင့်လားစိတ်ကြောင့်လားလေစိတ်သာရှင်သောဖယားတော်စိတ်ဒိဏနိယေတေလောကစိတ်ဒိဏပရိကတ္တိလောကတတ္တလောကတိကိုစိတ်ဒိဏစိတ်ဖြင့်တဏိယတိယေတေသမတ်ဤဒါကြောင့်ရှုနေတဲ့အချိန်မှာပါစိတ်လေရှုစေရေရေပြောရှုနေတဲ့အချိန်မှာရှုစေပါဆွေရပြီးပါအရှိတ္တလေးရှိသေးလားရှုပါဗျာဒါပေမဲ့ပြီးတော့ပြတ်သွားတာရှိုက်နေတဲ့အချက်ရှုတဲ့လေးပြတ်ပြီးပြတ်သွားသလားရှိုက်စိတ်လေးအစားလို့လားဟုတ်ဖွက်လေးလေးအစားလို့လေနော်ဆိုင်နေတဲ့အချိန်မှာပါစစ်လေးရယ်ဆိုင်စဲဆက်လို့လည်းပြီးတော့ဆက်စစ်လေးရှိသေးလားဟုတ်ပါဘူးဟုတ်ပါပြီတော့ဟုတ်ကဲ့ရှုတော့ငါဖြည့်ရှုလို့ပြီးတော့ဖြည့်ဆက်ရုံတော့ငါဖြည့်ဆက်လို့ပြီးတော့ဖြည့်တော့ကြောင့်ကြောင့်လည်းရှုတော့ငါဖြည့်ရှုလို့ပြီးတော့ဖြည့်ဆက်ရုံတော့ငါဖြည့်ဆက်လို့ပြီးတော့ဟောတနည်းဝေလေလေးတစ်ခုမှလည်းဖြည့်ပြီးတော့ဖြည့်ဦးဖြည့်လေးလေးတစ်ခုမှလည်းဖြည့်ပြီးတော့ကမ္မဘာပဲလို့ဒါရီတင်ပြတာလဲလို့မင်းအာလောသူရာကောင်းတော့အရိယာရီလာကုတုဇေနီလာရဲ့ကုတုဇေဆိုတော့မမာရောရှိနေမတိတော်ဆင်းလာတဲ့အာလောသူရာကောင်းတော့ဖုံဖုံအပါဝဲသူရာကောင်းမှနေစင်နဲ့အမြန်ပြုလို့ဆော်ရထားတဲ့ငန်းသမားလေးကုတုလည်းပါတယ်လို့အကုတုလည်းပါတယ်ဘောလာပါလာရဲ့ဒီကုတုအကုတုကံလေးကအကျုပ်ပေးလိုက်မယ်ဆိုရင်ဘေးဘာသစ္စာရမှာလောကသစ္စာဘာသစ္စာရမှာလဲ။ဒါပြန်ကုသ
ုကအကျိုးပြီးတော့ဒုက္ခတိဒုက္ခအကုသုကအကျိုးပြီးတော့ဒုက္ခတိဒုက္ခတကုသုကအကျိုးပြီးတော့ဒုက္ခတိဒုက္ခအကုသုကအကျိုးပြီးတော့ဒုက္ခတိဒုက္ခဒါဖြင့်အာနန္ဒမေပ္ပာဒီကောမန္တမဆုတော်မြတ်တော်များဖယားရှိကိုယ်တော်မြတ်ကြီးကဒီယောဂီတို့ကိုကြီးတို့ကိုခန္ဓာညာရောက်ဝိပဿနာအလုံးကျိုးစားမယက်ပွားများအတုခဲ့နေဆိုတာကလေဘာအတွက်လဲလို့မြင်ရင်ကျွလွန်နေတဲ့အကုသုကံကျွေးနေတဲ့နောင်အနာကမှာခန္ဓာနဲ့ကျွေးမဆက်ရအောင်လို့အပယ်လေးပါးခန္ဓာနဲ့ကျွေးမဆက်ရအောင်လို့ခန္ဓာပေါ်ပါရအောင်လုပ်ခဲ့တာဒီခန္ဓာညာရောက်တဲ့ဝိပဿနာအလုပ်ဆိုတာဘာအလုပ်လဲလို့မြင်ရင်ကံဖြတ်တဲ့အလုပ်ဘာလို့လဲဘာလို့လဲဘာကြောင့်လို့ယောသဝတ္တကတံဆိုရင်အပ္ပတဥဒိယဝေယဧကဟံသိဝိတံတေယောပတ္တတဥဒိယဝေယမြန်မာလိုပြန်ရင်လေဟိုဖြစ်ပြမမြင်မဲ့နဲ့အသက်တရားရှေရာအောင်တော့ရုပ်သောအသက်ရှင်ခြင်းဘလာယဖြစ်ပြမမြင်မဲ့နဲ့အသက်တရားရှေရာကလားရုပ်သောအသက်ရှင်ခြင်းအော်ဖြစ်ပြမဲ့ကိုင်းပြီးတော့ဖြစ်ပြမြင်ပြီးတည့်ရတမနဲ့ကလေးအသက်ရှင်ရတာကမြတ်သောအသက်ရှင်ခြင်းဘာအသက်ရှင်ခြင်းလဲဖြစ်ပြမမြင်မဲ့အသက်ရှင်ရတာကဖြစ်ပြမြင်ပြီးအသက်ရှင်ရတာကမြတ်သောအသက်ရှင်ခြင်းဒါပေမဲ့ယောဂီကယုံသောသူတွေဖြစ်ခြင်းလားမြတ်သောသူတွေဖြစ်ခြင်းလားမြတ်သောသူတွေဖြစ်ခြင်းလားဒါပေမဲ့မြတ်သောသူတွေဖြစ်ခြင်းခန္ဓာပေါ်ဘာရောက်လို့ရမလဲမြတ်သောသူတွေရှုလုံးကရှုလို့ပြီးတော့ဆက်နေတော့ကဆက်လို့ပြီးတော့ဒါပေမဲ့ယောဂီကဒီမှာချိန်မှာမှရှုလို့လည်းမှန်တယ်မှန်တာမရှိတော့ပါဘူးဝင်လေဆုံးမရင်မရှိတော့ပါဘူးပြီးတော့မရှိတော့ပါဘူး။ဖြစ်လေဆုံးမရင်လည်းပါလေမရှိတော့ပါဘူး။ဝေလေလေးဆုံးမရင်ရှိတော့ပါလား။ဖြစ်လေလေးဆုံးမရင်မရှိတော့ပါလား။အဲ့လိုလေရှုပေးကြမယ်ဆိုရင်ဝေလေလေးဆုံးမရင်မရှိတော့ပါလား။ဖြစ်လေဆုံးမရင်မရှိတော့ပါလား။ငကိုယ်တည်းကမရှိတာလားရှိရမှာမရှိတာ။ရှိရမှာမရှိတာပါဗျာ။ဘုရားကယောဂီတွေရှုနေတော့ကရှုတဲ့စိတ်လေးမရှိဘူးလား။အဲ့ရှုလို့လည်းပြီးသွားရှုတဲ့စိတ်လေးရှိသေးလား။ရှုတဲ့လေကရှုတဲ့စိတ်လေးမရှိဘူးလား။လည်းတော့ဆက်တဲ့လေရှိသေးလားဘယ်လိုမှမလို့ဟုတ်ကဲ့ရှုစိတ်ရှက်စိတ်ကဖြစ်လေဖြစ်တယ်ပြက်လေပြက်တယ်ဖြစ်ရက်ကမာသစ္စာဟုတ်ပါဘူးအဲ့တော့ရှုစိတ်မရှိတော့ပါလားဆက်စိတ်မရှိတော့ပါလားလို့ရှုနေတဲ့ဉာဏ်ကလေးကမေတ္တာသစ္စာရှုနေတဲ့ဉာဏ်ကလေးကမေတ္တာသစ္စာဘုရားဘုရားပြတ်တယ်ဘောကောက်ရလားဘုရားခန္ဓာကဘာရောက်တင်တာလဲရှုဝဝိပဿနာရှုဝတမျိုးနဲ့တိုက်တွန်းတာမဟုတ်ဘူးနော်ပါပါဗျာတောက်ဖို့ရတယ်တိုက်တွန်းတာမဟုတ်ဘူးစေတောက်နီးစစ်စ်ကိုပါအတေချာမတင်လို့လားတင်မလားရေတင်ပါပါဗျာဝေလေးလည်းဆုံးမရောမရှိတော့ပါလားသုံးပြမယ်နော်ဖက်လေးလေးလည်းဆုံးမရောဝေလေးလေးလည်းဆုံးမရောဖက်လေးလေးလည်းဆုံးမရောသုံးပြမယ်နော်ဒါကြောင့်ဓမ္မလုတ်ကံလို့လို့မင်းတို့ရှိရင်အစွဲတွေဖြတ်နေတာပြီးတော့ဘာတွေပြတာလဲအစွဲဥပါဒံကိုဖြတ်တဲ့အလုပ်ကြီးခန္ဓာပါဘာရောက်တဲ့အလုပ်ဘုဟုမိနေရကြနေစနေကြဥယျာဉ်ကတော့နေတယ်။အာဒီတက်တဲ့လုပ်ကိုသူလုပ်ကလားရေ။အာတော့ဩအရွယ်လေးကောင်းနေလို့ရှိတယ်။အစ်စေဝါကိစ္စကတ္တဗံကောစေညမရဏံတုဝေနာဟိတော်တိရတိနမဟာကိဏမသုနာကိုပဲနေပဲခြင်းပဲကလပဲနေရမှာပဲယုံကလည်းဘလို့သိပဲဘလို့သိတဲ့ရေ။ဒီမှာလန်ခန္ဓာကိုတပြင်းပြင်းမြင်ရမယ်ကန္ဓာနာမြင်ရဘူးအဲ့တော့အရွယ်လေးကောင်းလို့ဆိုတယ်မဟာဘတ်စပေးတာအတေနာဒီမှာအဲ့ဒီဥယျာဉ်ပရိသတ်ကိုနေ့တိုင်းသွားနေတော့ဒီဥယျာဉ်ပရိသတ်ကိုဆွဲတာပေါ့အဲ့ဆွဲပြီးတော့လည်းတေတော့ပြီးတော့တခါလည်းဒီရှင်ဘုရင်ဥပရိလေဒီမြင်ရတဲ့ရုပ်ကလပ်ကိုမပြည့်ရဘူးတခါဆွဲနေတာတခါလည်းကရခေါင်းလုံးကဆွဲဆိတ်ပြီးတော့မှတခါလည်းမပြည့်ဘူးခေါင်းဒီရုပ်ကလပ်ကိုကြည့်ကြည့်ပြီးတော့နေစနေမြန်ငိုတယ်ကျတော့တိုင်းပြည်ကလည်းမလုပ်နိုင်ဘူးတိုင်းပြည်မှာလည်းစွာကြီးအကြဆန်စားတရားတွေမှာအရာရာကြဆင်းလာတယ်ဆိုတဲ့အခါကျတော့ဟိုတတိကျတော့လူပြားအလောင်းတော်ကလေဒီရှင်မင်းပိုက်ဆိုင်ကဥယျာဉ်တွေကိုကျွတ်လာကျွတ်လာပြီးတော့မှကနကတနားနေတဲ့အချိန်ဥယျာဉ်မူကအရှင်မင်းအရှင်မင်းတို့လူတော်ကောင်းကြီးတွေရှိပါရဲ့တဲ့ဒီလိုတော်တွေရဲ့ရှင်ဘယင်ကြီးဖူးစေတော်ကရောက်နေတာရှင်ကတော့မကဲတင်နိုင်တော့ဘူးလားဗျာဟဲ့ဘလို့ဖြစ်တာတော့တခါရဲ့ဘာဘလို့ဖြစ်ရမလဲဗျာဥပရိနိဗ္ဗာန်ကြီးဆုံးသွားတော့
ရှင်မင်းကြီးကဥပရိပ္ပယအေးချစ်တာတဲ့အဲ့ဒါအခုပြုတ်ရက်လိုက်ဒီကိုမပြည့်ရလို့ရှင်မင်းရဲ့ဒီကောင်းကြီးနာမသွားသွားပြီးတော့မှဒီရုပ်ကလေးကျတော့သွားသွားပြီးတော့မှငုံနေတော့တိုင်းပြည်ရတဲ့အကုန်လုံးကြဆင်းကုန်တာပေါ့ဗျာကဲကဲကဲမောင်ရင်မင်းတို့ရှင်ပြန်ကိုတော့ပြက်လိုက်ဥပရိမိမယာကြီးဘယ်မှာအစာတို့ဖြစ်နေတယ်ဆိုတာကိုဥပရိမိမယာဖြစ်နေတဲ့ဘဝပြီးတယ်ငါပြီးတယ်တော့ပြောဒါနဲ့ဥိဘူကရှင်ကြီးသွားတော်မူတယ်ဟာဟုတ်လားဘုသူတို့ဟာဥရီနဲ့ရောက်ပြပါပြီဆရာကြီးလေးအမှန်တော့ပါမယ်ပါမယ်ဆိုတော့မှဒါနဲ့ရောက်လာရဲ့ရောက်လာတဲ့အခါကျတော့ဒီဘက်ကရသေးရဲ့ဒီဘက်ကရှင်ပြင်းကြီးရဲ့ရှင်မင်းရှင်မင်းအရှင်မင်းကတပိတော်ဝိပယေကောင်ကြီးကဆုံးမပြီးပြန်တပိတော်ဝိပယေကောင်ကြီးဗမာခန္ဓာအစားဖြစ်တယ်ဆိုတာရှင်မင်းသိတယ်ဆိုတည်တည်အဘိဓမ္မာအဘိဓမ္မာနေပါအောင်အတ္တမင်းကြီးမိဖုရားကြီးကိုသိချင်သလားစစ်တာပါဗျာမိတာတော့ပြောလာမယ်မိတာတော့ပြောလာခလာကြီးကတော့ချစ်တော့ဘိုးရှင်ရရဲ့ဇီးလူဟန်းကားတာဖြစ်နေလို့ပါဇက်တဲ့မုံထားမယ်အမေရှူးရှူးလေးပေါက်ချပဲနဲ့တော့ဘာကြောင့်လုံလုံကဲကဲပြောတာလုံလုံကဲကဲပြောတာအင်းမျက်လုံးတော့တော့ကြည့်အတော်ကြည့်တယ်တော့ဘာမှမပြောတော့ဘူးလုံလုံကဲကဲပြောတယ်ပြောပါလေကိုယောက်ျားလေးကြီးကလည်းအာပြောတာအမမရကျွန်တော်ရှောင်းတော့ကောင်းကင်တစ်ခုကျဲကိုစွတ်ကောင်းကင်ကကျဲကိုတော့မစွတ်ပေးဘူးမယ်အမမမမမမမရကြီးကရှောက်ပြောတာရရဲ့ရရဲ့လက်တက်ကအချာပွေးတော်ဝခိုင်းနေတာဟမ်ဟမ်အမရှောက်ပြောနေတာစကိုင်းတိုင်းချိုးတယ်အမေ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 ပြတ်သွားတော့မမှုနဲ့ရှောက်တော့စကိုင်းတိုင်းချိုးတယ်မနဲ့မလို့တော့သွားချလို့တယ်တော့မကျိုးဘူးဘယ်တီကောင်ဘယ်မှလို့ထဖို့တွေးကြည့်ရအဲ့ဒါအဝဝလာမဟုတ်ကဟုတ်ကလေးပြောဒီဘက်ကလည်းယုံနဲ့လည်းဆွတ်ယုံမယုံမှယုံမလားယုံမယုံလို့လည်းမှဒုက္ခရောက်လာပြီဘုပုံးလောက်လာရဲ့တွေးကြည့်အဲ့တော့မှကြည့်အားသေးချစ်ဟုတ်ကြတာလားဟုတ်ကြတယ်တကယ်ချစ်ဟုတ်ကြတယ်တကယ်ချစ်တယ်အဲ့လိုပြောနေတာနဲ့အရှိတို့ဘုရားလောက်မှဒီကသူ့ပါတဲ့တောင်ဝင်နေတဲ့မြေကြီးပြင်းစရာကြာမြေကြီးပြင်းစရာတဲ့အခါကျတော့မှအဲ့ဒီမှာရွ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 နဲ့ပြင်းနေကြတယ်မှာပိုးတော့ထွက်လာနင်းမတူတော့နင်းမတူတော့မှန်လားဗျာဥပရိမိဗျာတစ်ခေတ်လက်နောက်ချီပုံမှန်ပါဗျာအဲနဲ့ဘယ်နဲ့ပဲဥပရိမိဗျာကလည်းကြံ့တယ်နင်းနောက်ချီပုံမှန်နင်းဘယ်လိုဖြစ်ရတော့မှန်လားဗျာတပည့်တော်ဒီဥယျာဉ်နဲ့ဒီပရိသာမိကြီးပြုအမြဲတမ်းလာဒီဥယျာဉ်ကိုစွဲတော့တည်လို့တပည့်တော်နောက်ချီပုံမှန်ဖြစ်ရပါတယ်ဗျာဟဲ့ဒီစမနင်းနာမည်မှနင်းဒီအရှင်းနင်းမဟုတ်တော့မရှိမှာမဟုတ်ဘူးတဲ့ဒီလူမသိလားမသိပဲရှိပါမလားရှင်ပြရဲ့ဘုသူတော်ဒီလိုတော့လူဘဝလုံးကအလုံးမတန်အသက်မြအောင်ရှင်ရတဲ့ရှင်မင်းကြီးပေါ့မယ်ရှင်ပြတော်နေကြတယ်ဒါနဲ့အဲ့လိုပြောနေရင်ကတော့သိသွားသိသွားရတယ်နောက်ကပိုးတော်ရလာမင်းမင်းနောက်ကမင်းနောက်ကဘုသူတော်အော်မမဗျာတဲ့အဲ့ဒါကတော့ဒီလိုတော့ဒီဘဝမှာအတ္တစက်စက်တွေ့ရတဲ့လင်းတော်မောင်တောက်ချီပို့ထူပါဗျာ။ဟဲ့လင်းတော်မောင်တောက်ချီပို့ထူပါဗျာ။ဟဲ့တို့ကလင်းတည်တော့မရတာလို့မရတည်တော့လင်းကားလို့တို့ကတော့ပပက်ဆက်ဆက်ငိုနေတာ။ဟိုမှာသူ့တွဲနဲ့သူ။ဟုတ်မလားဟဲ့။ဟန်တချို့မျိုးသမီးတွေညာငိုလိုက်ရင်မညာမတန်ကိုအမလေးလမ်းမကြည့်ပြောပါမယ်။သွားကြည့်ခုလမအကောင်းကြီးရယ်။ဘာမှလည်းပြတ်တာမဟုတ်ဘူး။အမလေးရှိတော်ကြီးပြောပါပြီ။သွားကြည့်တော့လည်းအပုတ်ကွာမရှိတော့။အုံးလုံလုံကဲကဲကိုလာပြောတယ်။အာတချို့သူမိုင်းတွေများတော့အမလေးမကြီးရယ်။ဘယ်သူယုံတော့အခဲ့တာတော့တော်မရှိကျမဘယ်သူနဲ့နေရမှာတော့။မူရာကတော်မရှိကျမဘယ်သူနဲ့နေရမှာတော့လေ။နောက်ကိုဒီတိုင်းမှတ်တာ။
ปมาอาเชียมากวยเสียนะมาตีกันแต่ยังชาไปค่ะเนาะปะพี่นี่เราตรงโบราณนะทองจีนี่ต้องมาชี้ฉันมาประตูนั่นเนี่ยมาแล้วแต่นั่งไปยังไม่มีจีนะที่ไปชี้เลยอาเชียมากวยเสียนะတချို့မိမယ်လုံးလုံးကဲတဲ့လူကဘာမှမစင်မနာပါနဲ့အားလည်းအမလေးအမလေးကောင်းကြီးမယ်ဟုတ်လားတော့မရှိစမမနေနိုင်ဘူးဘာဖြစ်လို့မနေနိုင်တာတော့မဟုတ်ဘူးအော်ဟိုဟိုနေတာတခါနေရတယ်ဒီဘုန်းကြီးတို့ဒီခမုံငယ်ငယ်တော့ဆက်ဆောင်နေတာဒီပဲနဲ့ကောင်ဘဟုတိုင်းပဲတော့အခုဒီပြိစ္ဆာတမောက်ပတ်မောင်ပွဲသွားယူတာပေါ့အဲ့မှာစာပေရင်းနဲ့ပေါ့အဘွဲရတက်ထားပါလားအဲ့မှာပဲနဲ့ဟိုတော့ရတယ်ညွာတဲ့ကကုလမောင်ဒမေမြားတဲ့ကုလမောင်သီးတဲ့ကကြတော့ဒါဘူးစွတ်တော့ခရီးတို့ပြန်အောင်ရပဲနဲ့ကကြတဲ့ကကြတော့တန်ငါ28ဘာလို့ကြတာအာယုံဆုံးမောင်ငါလေးပုံပြီဒမေမြားထားလို့ငုံတော့တိရကြတဲ့ကြိယာလို့လားငုံတော့ဖြစ်ရိုးရိုးမှုတို့ရိုးမှုဘယ်လိုမှမတ်တော့ကုလမောင်အမေဒီကပလာမြေတော့ကတော့တေလို့ပုံကြီးကစမ်းတော့ကျတော့ဒုဘုံကြီးကဟာစားတာလည်းအမေခုပြရမှာလားတန်နေဘုန်းကြီးလို့ဆက်တော့ကြိုက်ပြီးစဉ်းစားတယ်ဆိုရင်ပွဲအဲ့ဆိုတော့ကြိုက်ရတယ်မေညာနိယံပြန်နေတဲ့တရိယာလုံးလေးငါတို့ဆက်ဆံတယ်ဆိုတာပြတ်တာပြီးပြီစေသာကိုတကလည်းဟိုဘူးလို့ရရှိတဲ့30ဒီမှာလည်းဟို30နေရာပို့ပြီးအများကြီးပါပါတယ်ဒီမှာအဲ့ဒါဟိုရေဦးလို့30လို့စကိုင်းတိုင်းကြီးကအဲ့ဒါ30နယ်ကနေကြွားတယ်ကွာကဟိုတကိုင်းနေရာကိုဖတ်ကံကမှာရေမစင်းကြောက်လို့တွင်းတော့ကွာလို့လုံးတဲ့ကကြတကကြသူပြီးသေးရောတေးတဲ့ကကြလှမ်းအကြောင်းကြတဲ့အခါကျတော့အဲ့ဒီယရဏအဒီ30နှစ်ကဒါဒီမိုက်လို့အဖော်တယောက်နဲ့အပြည့်လွှတ်ရောက်ဟာကန်ရောက်တဲ့လုံးခင်းစာရှိတောင်ချင်းရောက်ပြီးအေးပါလာကုန်တယ်လို့ပေါ့ပုံမှန်ကဟာကန်ရောက်တဲ့မှာလုံးခင်းဆိုတော့သူ့ဘုကာနဲ့ပဲလုံးခင်းကလည်းဝင်မှာအကြောင်းကတိုက်စတယ်မတာတလောင်းကတဲ့တာတဲ့လာတော့မစုမစမ်းပဲဆိုရင်ကားဆိုင်ရရပါဦးတော့ကောင်းပြီရခိုင်ဘုံတို့ကောင်းပါပုံစံပြီးချက်ပြီးတော့မှခေါင်းကြီးလိုပဲတော့အမလေးမောင်ကြီးရဲ့သူရုံကြီးလိုအပ်ခဲ့တာဘုရားအာသူ့ကိုလူကညောင်းတော့ခေါင်းကြီးဘုံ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 ဘေးကတော့အပေါင်းချောင်းပေါ်လာအမလေးမောင်ကြီးရဲ့အမလေးမောင်ကြီးရဲ့ဆိုတော့ဘေးကကလေးကတော့မိုင်းမိုင်းပဲလည်းပါတယ်သူများရဲ့ရာသီပါလို့ဆိုမဟုတ်ဘူးအမကြီးရဲ့ဒါကျွန်တော်မပွားခင်ဗျာမတာမလို့ဒီလားအဲ့ဒါနဲ့ဟိုကအဖေမကြီးကအဖေကရှက်တာပေါ့အဖေကရှက်တာကမ္ဘာရဲ့မိကြီးမစိမနာမနာမတာမငါရှက်တာကြီးလက်နာပြန်တော့ဘုံကြီးကလည်းဒီမှာလည်းကမ္ဘာမှာပေါ့ဒီမိကြီးကဟိုရွာပြန်ရောက်ရင်လေးတဲ့ဟိုငါမတာမှန်းလို့ဒါလေးကြာကြာမပြောနဲ့တော့ငါလေးတဲ့ဒီကိုလာတော့ဟိုကလေး၆ပေါက်ပေါက်တာတိတာတဲ့ဒီမက်ကောင်ပင်ကြီးတာဝဲမက်ကောင်ကျန်နစတဲ့နေနဲ့ပြိမာကြီးတဲ့နမတာမန်းလို့ပြောတယ်အေးညီလေးနဲ့ညီပဲနော်အေးပါအေးဒါနဲ့မတာမန်းလို့မပြောကြည်ဝက်နဲ့ကောင်နဲ့ဆန်တဲ့ရင်တဲ့သွားတယ်ဒါနဲ့ဖားကန်ကိုရောက်ကြိုးပြတဲ့ကြိုးကြိုးပြီးတဲ့ခါကျတော့ပြန်ကြပြန်တဲ့ခါကျတော့ဒီခုနကတစဲလို့လမ်းဆောင်မရောက်ခင်မှာသူတို့ရွာဆိုတာအဲ့မှာကားဝါစင်မိန်းလမ်းနဲ့သူတို့ရွာက3မိုင်လောက်ဝေးတဲ့ခါကျတော့ရွာလေးပုံမှာဒီကြာနမတော်တော့ယွာရောက်ကန်ဒီတမိုင်လောက်ရောက်တဲ့ခါကျတော့သူ့အဖော်တဲ့ငကြီးကပြောတယ်။ကမရဲတဲ့ဒီဝက်နဲ့ကောင်းတဲ့ငါမလို့ကျင်တော့ပါဘူး။ညကဘာပြရလဲညဟာကောင်းညနေတော့။ညီစံတဲ့လည်းငါမလို့ကျင်တော့ပါဘူးရေးတယ်။ဘာပြရလဲညက။ညီပတာမကိုလည်းကမပြောရပုံနေတယ်လူ哎呦你都第一第二第二第二过江的姑娘讲不是过江的姑娘过江的姑娘讲不是过江的姑娘别人说吧不是过江的姑娘刚才你们刚才别人说
တယ်တာတော့တော်တာပါလေတာလေဒီအမှန်တိုင်းဝန်ခံရတာတော့ဟုတ်ဒီမကောင်းတာတွေကများတာမကောင်းဘူးသူတွေကများနေတာဟိုနိဗ္ဗာန်ကလည်းပြောတာတစ္ဆက်တံဝိရိတဘောဝိရိတဲ့နိဗ္ဗာန်ကပြောတာနိဗ္ဗာန်လိုချင်ရင်ကိုယ်အကြောင်းကိုတွေးရတယ်နိဗ္ဗာန်လိုချင်ရင်ကိုယ်အကြောင်းကိုတွေးရတယ်ဒေဝလိုချင်သူများအကြောင်းကိုတွေးရတယ်ဒေဝလိုချင်ရင်နိဗ္ဗာန်လိုချင်ရင်ကိုယ်အကြောင်းကိုတွေးရတယ်ယောဂီကဘာလိုချင်တာနိဗ္ဗာန်ရဲ့ရှိကြဘုရားကြောင့်တွေ့ရမှာကိုကြောင့်ကိုတွေ့တာကိုခန္ဓာတော့ကိုပါရအောင်လို့ကိုခန္ဓာတော့ကိုမြန်မြောက်တော့ဆွဲကျင်တိုင်းဆွဲတဲ့အတိုင်းဟောဆွဲတဲ့အတိုင်းမှဘာဖြစ်သွားလဲနှောက်ချီးပုံပါလေဘာဖြစ်သွားလဲအခုတွေ့တဲ့သူကပြုံးနေတာဗျာအဲ့ဒါဒီဘဝမှာသူကလက်လက်ဆက်ဆက်တွေ့ရတဲ့နှောက်ချီးပုံကြီးပါဗျာဟဲ့နေစမ်းပါဦးဟိုနေခုနကပြောတယ်ဟိုနေတဲ့ပေါ့မတဲ့ရှင်းရပါတယ်ဆိုတော့သူနဲ့ငုရှိမို့လို့ဒီတိုင်းဥပရိပယင်းကြီးနဲ့အေးအဲ့ဥပရိပယင်းကြီးနဲ့ဟိုအခုနင့်တော့မှာပါတဲ့နောက်ချီပိုတီနဲ့နင့်ဘသူပူချစ်တော့ရှင်မရရဲ့ပြောရမှာလောက်ပါလေလူဘဝမှာကြံခဲ့တဲ့ဥပရိရှင်ပယင်းကြီးဆိုတာကတော့ပြီးခဲ့ပါပြီပြီးခဲ့ပါပြီသူကြံခဲ့ပြီဟဲ့ဟိုင်းနောက်ချီပုတ်ချီလာလေဟိုချစ်ပါလေဟဲ့နင်ဘလောက်ကိုချစ်တယ်လဲပြောစမ်းဟိုဘလောက်ကိုချစ်တယ်လဲဆိုရင်ဟဲ့ဒီနောက်ချီပုတ်ချီကရှင်ဘယင်ဥပရိရှင်ဘယင်ကြီးရဲ့လဲချောင်းကိုထောက်ချင်နေတော့ဟဲ့လို့ထောက်ပြီးတော့တိုက်လိုက်စမ်းတယ်မှာရှင်ဘယင်ဟိုက်စပလက်ကူလာရှင်ဘယင်ဥပရိဟိုက်စပလက်ကူလာပါကိုကတော့ချစ်လိုက်ရတယ်တော့ပူလာရဆူလာရတော့ငစားနေတော့တလေးတပိပိသူကတော့သူ့ကျွဲနဲ့သူ့ပါရတယ်ပြောဟင်ဖြစ်လျာဘဝလူဘဝရမှပြောတာမဟုတ်နော်ခွေးဖြစ်တော့လဲခွေးဘဝအပေးပြောတယ်နွားဖြစ်တော့လဲနွားဘဝနွားပြောပြောနှောက်ချီးပိုးဖြစ်တော့လဲနှောက်ချီးပိုးပြောပြောတာပဲသူ့ဘဝနဲ့သူကတော့ဗာရည်လာတယ်အားကြောင့်လို့ဖြစ်လျာဘဝမှာပျော်မွေ့တတ်သောကြောင့်ကုတုစိတတိတတ္တဝါလို့ခေါ်တယ်ဖြစ်လျာဘဝမှာပျော်မွေ့တတ်သောကြောင့်တတ္တဝါအေးဖြစ်လျာဘဝမှာပျော်မွေ့တတ်သောကြောင့်ဗာလေးတတ္တဝါပါဗျာဘယ်မှာရောက်ရောက်ရောက်တဲ့ဘဝမှာဗာဖြစ်နာလဲတတ္တဝါရောက်တဲ့ဘဝမှာဗာဖြစ်နာလဲဟာစည်ရတဲ့လို့စည်ရတဲ့အလျောက်ပျော်တာပဲချမ်းသာတယ်လည်းချမ်းသာတဲ့အလျောက်ပျော်တာပဲအောင်မလေးရောက်ကလို့ရေးဟောတုပ်ပါနဲ့သူကနူနူရဲရဲဝဲဝဲတုပ်ပါနဲ့ဆိုတော့ဗာဖြစ်နာလေပြောနေတာမေယုံရင်ရောင်းပြီလို့တော့တွေ့ကြတာမလားဟိုကိုနာဒီနာကခြေလိုလက်လိုလပ်လို့စီတကာရဲလူကြွယ်ဝဲတော့မှချက်တည်းစီတော့မှတောင်းစားနဲ့ကိုကြီးတို့မိုင်းလို့ကျွေးမပေးမှကမ္မစားတော့မှဘောကပါဗျာအဲ့လိုတောင်းစားနေတဲ့ပုဂ္ဂိုလ်ကြီးကို့ပြည်နဲ့ကြည့်ရတော့မတနာဘူးလားတနာလို့တနာလို့တနာလို့မလီကိုကြီးရဲ့မိုင်းရဲ့မိုင်းလို့ကိုကြီးတို့ဘောကတဲ့လုံးချတဲ့ဆေးရောက်ပါလေကျွန်တော်ဆေးရပါလေခင်ဗျာဒီကွယ်အဲ့လိုတုတ်တေကြောင့်ကြာတာတော်တော်နူးနူးရဲရဲဝဲဝဲဘာဖြစ်လို့ခွေးပြတာလဲ
မြင်မှုတာလည်းမဆွဲနဲ့ကြမ်းမှုတာလည်းဝိညာဉ်မှုတာလည်းစမ်းမှုတာမှုတာလည်းဘာကြောင့်မလို့ရှင်သာရိပုတ္တရာအနာတပင်တိကျူပြောတာတခါကြီးမဆွဲပါနဲ့ဆိုတာကတဏ္ဏမှုတာဒုက္ခရောက်မှာဆိုလို့ဟောရှင်ညာလည်းမဆွဲပါနဲ့ဆိုမဆွဲအောင်ဒီလိုလူကဘယ်လိုလုပ်ရမှာလဲတရားဆိုမဆွဲအောင်ခန္ဓာပေါ်ပါရအောင်လုပ်ရမှာကျင့်တဲ့ပေါ်လာရင်လည်းဘာလို့ခံရလဲသိစေခံဒီအောင်တယ်ပေါ်လာရင်လည်းဘုနာလေးပေါ်လာရင်လည်းဘုကူလေးပေါ်လာရင်လည်းအေးတာလေးပေါ်လာရင်လည်းဒီဘုကူလေးသိစေခံတာရဲရဲပြောခံရတာခံသိစေခံရတဲ့ခန္ဓာကြီးကဘာသက်စာဘာသက်စာသိစေပြန်ပြီးလို့သိတဲ့ဉာဏ်ကအဲ့တော့ခန္ဓာပေါ်ကိုဘာရောက်ခန္ဓာနဲ့ဉာဏ်နဲ့ကပ်နေတော့ခင်နဲ့ဆွဲလန်းနဲ့ဥပါဒါနဲ့တဏှာတွေလာပါအောင်လားအဝိဇ္ဇာကနာဥပါဒံကံနေချုပ်တဲ့ဆိုတာဘာသစ္စာသိတာလဲ။ဘာသစ္စာသိတာ။ရေရေတော့ဘာသစ္စာသိတာလဲ။ခန္ဓာပေါ်ဘာရောက်လို့။ဒါကြောင့်မို့ခန္ဓာလေးမှာတရားလေးနဲ့နာနေနေ။အာမေသုစေချာကနေယောဂဝိနာရဲ့ပစ္စည်းလာလို့ရှင်မလဲပေါ်လာရင်လည်းဘယ်လိုဆုံးရလိုက်မလဲ။သိစေ။အာအောင်းလာလို့ပေါ်လာရင်လည်းနာလေးပေါ်လာရင်လည်းကုလာလေးပေါ်လာရင်လည်းအေးလာလေးပေါ်လာရင်လည်းထုတ်လာလေးပေါ်လာရင်လည်းဘယ်သူလဲနဲ့သိစေခံတာ။ရဲ့ရပြောအဲ့ဒါမစ္စတာကနေခန္ဓာကြီးကမာသစ္စာမစ္စတာပြန်ပြီးတဲ့ဉာဏ်ကစီတော့အဝိဇ္ဇာကနာဥပါဒံကံကြီးကမရသစ္စာအတမုရိယရဲ့ချွတ်ရခြင်းအတိုင်းဟာကသစ္စာဘယ်နဲ့ချဲ့ဒါကြောင့်မလို့ဝိပဿနာရှုတယ်ဝိပဿနာရှုတော့ဘာလို့ကလည်းပြီးတော့အစွဲချုပ်နေတာအေးဘာလို့လဲဟဲ့ဘာမလို့အစွဲချုပ်ခိုင်းတာလဲပြီးတော့ဘာရောက်မှာဆိုလို့လဲဒုက္ခရောက်မှာဆိုလို့ဘာရောက်မှာဆိုလို့လဲဟိုမကြီးအဲ့မှာမာတိကံအဝတ္တမပြန်ကြည့်လိုက်တာဒါပုတ်တော့လည်းပိဋကဝိမာနာပိဋကဝိတ္တပါလိမှာပါဘူးအဲ့ခွေးရလေဒီအမျိုးသမီးတွားလျက်တော့တကောက်ကောက်လိုက်တာကျတော့ဟိုကခွေးမုံဆုံးမှာခွေးမုံဆုံးမှာဝိုင်းလောက်လာတာပေါ့ဝိုင်းလောက်တော့ရှက်ပြီးတော့မှဒီခွေးကြောင့်ငါတိတ်ခါကြတယ်ဆိုတော့မှတကလည်းတရက်ကြတော့ဟိုရေခတ်သွားရင်းနဲ့ပေါ့နော်ရေခတ်သွားရင်းနဲ့အဲ့ဒီမှာတကလည်းဘာလို့လဲဆိုတော့ဒီခွေးလေးကိုခါတော့ခေါ်သွားပြီးတဲ့အခါခွေးရကပါပါတော့ဟောဒီလိုဒါနဲ့ရေဆက်ရောက်တဲ့အခါကျတော့အိုးချာအိုးချာလည်းကြတော့မှအိုးကဖဲရီချက်ပရိကိတေရမအိုးတပည့်ကိုချီးခွေးရဲ့လက်ကိုပုတ်ကြည့်တယ်အဲ့ဒီမှာကလည်းမျက်စောင်းမှန်းခါလှိတ်ချလိုက်တာခွေးရောအိုးရောဘလုံးကမကဲမိတဲ့ပြင်းချပါဒီအိုးမှာတဲပြည့်တယ်ဘလို့လေးဒီပေါ်ဗျာမိပြောမှာတရားတာခကြည့်စမ်းဘာပြည့်လို့အဲ့လိုတေချင်းဆုံးနဲ့တရားတာဆွဲလာဆွဲလို့ဘာပြည့်လို့လဲအခုပြစုပါဒနဲ့ခန္ဓာပြီဘာသစ္စာလဲဒုက္ခသစ္စာဓမ္မစကားပုဒ်ရတဲ့မဟုတ်တာဟုတ်လားတန်ခိတ္တနာအကျဉ်းအပြည့်ငါပြောမယ်ဆိုပြစုပါဒအစွဲကြောင့်ရတဲ့အဲ့ဒီခန္ဓာ၅ပါးတည်းဘာသစ္စာလဲဒုက္ခသစ္စာနေ့စဉ်နဲ့ဘာလို့ခံရလဲအလုံးမနာကြောက်ရမကောင်းလားမကောင်းလားဒီအစွဲဥပါဒနေကြောင့်ဒီအစွဲဥပါဒနေလာပြီဆိုလို့ရှိရင်တိကျောက်ကြကောင်းတယ်ဘယ်လောက်တိကျောက်ကြကောင်းလဲဆိုလို့ရှိရင်ဘုံဘုံတို့ဒီဘယ်အရာကိုလဲဆွဲဆွဲပေါ့နော်ဘုရားတို့ဒီအရန်ကုန်မြန်ကုန်ပြည်နယ်ဒရာလီနာမှာတာဝန်ရေးဝန်ကြီးဌာနနဲ့ဘုရားတို့ဒီရေကြီးမှုဝန်ကြီးဌာနသဘုဒ္ဓိဓမ္မပိမှာမှာဘုရင်ဟိုတလတစ်ချိန်တလတစ်ချိန်ငါရဲ့မြင့်ညားစကားပေါ့နော်အခုဒီဒီပွဲပြီးလို့ရှိရင်ဘုရင်လာရှုဂျီပီစီတက်ကတော့မှာအဲ့ဒီလာရှုဂျီပီစီပြီးလို့ရှိရင်မေတ္တာတက္ကသိုလ်ကျောင်းသားများ GCM မှာဓမ္မသင်တန်းတွေတော်တော်ပို့ချမယ်အဲ့ဒီကပြီးလို့ရှိရင်ဘုန်းကြီးဒီလာမယ်23ရက်နေ့ဆိုရံပေါ်မှာပေါ့နော်23 28ရက်ရံပေါ်မှာ9ရက်နေ့ဒီရက်ကံပေါ့အဲ့ဇဝုဒ္ဓိမှာတခါအဲ့ဒီမှာဝါရင်းတော့ကဘုန်းကြီးဟောနေတဲ့အချိန်မှာအဲ့ဒီအင်းစင်ကျုပ်ကုန်တော့ပေါ့နော်အဲ့ဒီမှာကလေးတစ်ယောက်ကသွားစေတမ်းကို9ပါးကပုံသူနဲ့အောင်မယ်အောင်ပြီးတဲ့အခါကျတော့စိတ်တက်ကူပေါ့ဆရာဝန်နိုင်ညနော်အပေါင်းနဲ့မှာပြီးတော့မှာယာမားတွေချာအခုယာမားကအားလုံးတိကျတဲ့အတိုင်းပဲနော်မိဘတိုင်းမိဘဒုက္ခရောက်ဒီကနေ့ကလေးတွေရဲ့မာဒီယာမားပြဿနာတွေအတက်ညာနေတယ်ဒီယာမားတွေဆွဲပြီးတော့မှာဆေးကြောင်တွေကြောင်းပြီးတော့မှာအမှုမမတိအဖမမတိကျေစွရှင်မမတိမမိုက်လည်းရင်စောစောကားကားတွေနဲ့စိတ်တွေကကြွပြီးတော့မှာလူငယ်ရိုက်ချင်နေချင်းအုပ်စုလိုက်ပေါ်တော့မှာမယားဒါရီညာကြီးရှိလာရှိကြရဲ့အာဆိုင်ရဲ့အိမ်တော်ကြီးကိုပညာလို့ဟိုဘုံနဲ့အတန်လေးအတန်နဲ့ခွင့်လို့အာတခါလက်ပတ်အော်ဟိနေတာရှိလာရှိကြလား
အစ်စ်ကကြွားကောဆေးကြောက်ကြောက်ကြအခုလဲအဲ့ကလေးကဆေးကြောက်ကြောက်မှာတနေ့ကြတော့ကြတယ်ကြောက်တော့ဒီမှာသူတို့ငွေချင်း9ရောက်ဆေးမိဝဲရင်းကနေတော့မှာဆေးကဟိုမလုံမလောက်ဖြစ်တဲ့အခါကျတော့စိတ်တွေကဘယ်အောင်မကြမ်းနေဖြစ်မှာမှာယူစစ်ကြွားဆေးကိုဘယ်လိုစိတ်ကြီးကြောင်းလဲဆိုတာဒါနဲ့မင်းကမင်းအိမ်ကနေတော့မင်းအိမ်တွတ်ရှာသွားဆိုတော့ဒါနဲ့အဲ့ဒီအချိန်မှာသူ့အဖေနဲ့အမေကပွဲနေပွဲထိုင်ကပြန်လာပြန်လာတဲ့အခါကျတော့ဒီထုံးတန်တိုင်းမှာရုပ်တွေရေပွဲတွေကရှိမှဆိုထုတ်ပြန်မှာပေါ့ဒါနဲ့အဖေကြီးပြတဲ့လူကအကွာအခဏမှာဝင်နေသိနေတယ်အမေပြတဲ့လူကတော့အမှန်တော့ရံတော်ထုံးတန်တိုင်းအိမ်ထဲလူတော့ပြောရှိမှအမှန်တကားလေးပိတ်ပိတ်တော့မှအမေကရက်လက်ကတော့စပါဘောဘောလေးလက်ကတော့ပူတော့အဲ့ဒီအချိန်မှာခုနကစီးကြောင်ကြောင်နေတဲ့တာဟာဟိုအိမ်ပြန်လာပြီးတော့မှတကောက်ချဲချဲမင်းကကြည့်လိုက်တာအော်ဒါလေးမင်းများတိုင်းမင်းလာလိမ့်မယ်တကားလေးတော့ခွင့်ပေးတာကိုသားမင်းတဲ့ကောင်ကဒီစီးရီဆွဲလို့စီးကြောင်ကြောင်တော့ကြည့်လိုက်တဲ့အခါအမေကိုမမြင်ဘူးအမေကဆွဲချုံနေတာဘာလို့ဆွဲဆွဲကျဆွဲပြတာဆွဲလို့ကတော့မြင်တော့ရုပ်တွေချစ်ချင်မပြတ်ဘူးဘယ်တားလေးတားတားတရီတားမမြင်လေးတားတမ်းမမြင်လေးမလို့ကောင်းလို့နားတယ်မလို့ကောင်းလို့ဆိုတော့အဲ့ကောင်မပြတ်ဆွဲချုံမပြတ်အမေကိုလည်းမထားဘူးလည်းမနိုင်တဲ့အခါကျတော့ပေးဤတော့ကောင်းပေးပေးတာကဘာမှမသိဘူးတိုင်းဆိုရုံးရည်ဆိုင်ဆိုတော့အိမ်ကမှအိမ်ကြီးတဲ့ကောင်ဟာကျွန်တော်ဟိုဘာမှမသိဘူးအော်ဖကြရဟာဟဲ့ဘူးလေးမန္တာတာလေးတာမေးမေးမန္တာအမလေးကိုလေးပြရတယ်တာလေးကမေးမေးမလို့ကောင်းမှုမန္တာမန္တာလေးကြည့်တာပြရတာမလို့နော်မန္တာမလို့နော်ပြောနေတဲ့ခါကလည်းခါကြတဲ့ကလည်းဒါဟုတ်အမေကိုဒါနဲ့ပြောတာအမေကိုဒါနဲ့ပြောတာဟာငါကမေးမှန်းတာမေးမှန်းလို့အပြေရောဆိုဖိပါဒါနဲ့ပြောတာအပြေရောမေးလို့တွေးအိုင်ရမှာရှင်းစမ်းဟမ်သူရာတော့တင်းတင်းမတင်နိုင်မုံတက်တင်ရရန်တွားရီခီလိုတက်ချင်းကပင်းညာတို့အတုကုတို့ကိုမညိုလွယ်စွာပြတ်စွာရှောက်ကားပြန်တို့ဒီအရေးတွေဝင်သွားမယ်ဒီညာမာတွေဒီနာဖော်ဖော်တွေဒီစေးကြောက်တွေဒီစိတ်ကိုပြောင်းလဲစေတဲ့အရာတွေကိုမင်းတို့ဝင်လို့ဆွဲဆွဲလန်းလန်းဖြစ်လာပြီဆိုရင်တော့သူမလွယ်ရတဲ့အမှုတွေပါမှာမရှိတော့အမိကိုလည်းဆော်လိုက်ရတဲ့အဖေကိုလည်းဆော်လိုက်ပုံလေးကြည့်လို့လည်းပြစ်သွားရတယ်ပြစ်ချက်စရာမဆွေးလန်းတဲ့နာရီတော့မဆွေးလန်းဒီဆွေးဆွေးလန်းလန်းနေကြောင်းလို့ဒုက္ခပညာကြီးမရောက်လာရောက်လာရောက်ပါလေရှင်းမရှင်းလားဒီတကြမလို့အာမထုပါဒီပေါ်မှာတော့ဟိုမြင်ဘူးလားလဲမဆွေးနဲ့ကြားဘူးလားလဲမဆွေးပွင့်ဘူးနံဘူးလားလဲအခုဆွေးလန်းမှုကြောင့်ပစ္စုပ္ပန်မှာလည်းဒုက္ခမရောက်လာရောက်လာဒီဆွေးဆွေးလန်းလန်းနဲ့တည်မတန်တရာကြိုက်ဒုက္ခတွေ့မလားဒုက္ခတွေ့မလားမသိခင်မသိနာတေတော့ကိုပြမသိခင်မပြရကောင်ကတေတဲ့အခါကျတော့နောက်ချစ်ဖို့မှရပြရတယ်။ဒါကြီးအလိုလိုဖြစ်လာလားအစွဲလာကြောင်လား။ကိုကျန်စေကြောင်လားလေအဖေအမေကိုဓာနဲ့အောင်ထိုးရတာရိုးရိုးလားအစွဲကြောင်လား။အလိုမနာကြောက်စံမကောင်းလားကောင်းလား။ဒါကြောင့်မလို့ရှင်သာလေးပုဒ်ရာကအနာတည်းကလေးကြီးကိုအစွဲလန်းခင်းအောင်ခန်းလာပါရောဟော။အဲ့မှာတရားကြီးကလည်းနာကတရားနာဉာဏ်ကခန္ဓာနာကကနာလေးရင်ကလည်းပြီးတော့မှအဲ့ဒီမှာဖြစ်ပြက်မဲ့နဲ့ကဲ့မစ္စပြက်မစ္စနဲ့ဆူရမစ္စခံရတဲ့ခံရရပါပစ္စာအဲ့မစ္စပြက်ပြီးတို့ကြည့်တဲ့ညာကဘာပေးသွားမဲ့ကြိလင်္ကာဒီပြီးအဆရှိတဲ့ကြိလင်္ကာတွေကဘာသမုဒယရဲ့ချုပ်ရခြင်းအတဲ့ညာကပစ္စာဖြစ်ခြင်းအဲ့နာပစ္စာတန်းလို့ရင်းမှာကေးဦးကောင်းနေတဲ့တရားမှန်လိုက်တဲ့တရားဟုတ်လိုက်တဲ့တရားမှလားလို့ပေးရမယ်လို့ညီကြမင်းရဲ့ကြားရတဲ့အရှင်အနန္တကဘေးရပါလားတရားကြီးပါလေပေးရမှကြောက်လို့လားပစ္စည်းရတဲ့ခွဲရမှဆုလို့လားရောဂါဝင်လို့ပစ္စည်းနဲ့ဆက်လို့လားအာရှင်မြတ်တပည့်တော်တို့ဖြစ်နေတာပဲအတွေ့သေးတာတော့အရှင်မြတ်ကမျက်ရည်ကြားနေတာကိုဩအရှင်မြတ်ရေတပည့်တော်မျက်ရည်ကြားတာကတခြားမဟုတ်ဘူးတပည့်တော်ကြီးလေအရှင်မြတ်တို့ပေါင်း40နဲ့50လောက်ရှိရတော့လည်းရှင်မြတ်တို့ပြောတဲ့ကိစ္စရပါတယ်ဟုတ်ပါတယ်တခါကြီးရေအရှင်မြတ်ပုံနာတပည့်တော်ကြီးကြောင်းလို့လာတဲ့ခါလေအရှင်မြတ်ဒီလိုသစ္စာတရားဝိပဿနာတရားအရှင်မြတ်ဒီလိုအသေးစိတ်ဟောတလားအတုကတော့မမရရတော့မဟုတ်ပေါ်တကကိုရှင်မြတ်တော့အရှင်မြတ်ဒီလိုကြောင်းလာတာတခါကြီးဒါနလုကောင်းတယ်သီလဆောက်ပြီးကောင်းတယ်ကမ္မတာကွာကောင်းတယ်ပရိဟိတလုပ်တာကောင်းတယ်စိတ်ကောင်းလို့မဟုတ်တာရှင်မြတ်တို့ပြောတာလည်းပြောရတာပါလေဒီဝိပဿနာသစ္စာတရားခိတိမမီရှင်မြတ်ပြောလို့မပြောဘူးတော့ဟုတ်ပါတယ်တခါကြီးအဲ့ဒါလေတပည့်တော်စိတ်မကောင်းဖြစ်တာအဲ့ဒါပါ
ငါလေးကိုရှင်းမစတယ်လည်းကတာဒီလိုသစ္စာတရားခန္ဓာရဲ့တရားတွေကိုနားနာမယ်ဆိုငါရဲ့အဖြစ်တရားဒီတဲ့အများကြီးဘာတိုင်းအဖြစ်တရားအများကြီးတုတ်တက်နိုင်တယ်ပြီးတော့ဒါလေးပါဗျာဒါပေမဲ့လည်းပြီးတော့ကလေးဩတေဂဏိကျမ်းမှာငါဒီတရားနဲ့လာတွေ့ရတာတော်တော်ပါသေးရဲ့တော်တော်ပါသေးရဲ့ဆိုတော့ဝန္တာဝန္နိပေါ့ဗျာပြီးတော့မြည်ကြတာကိုသားသမီးနဲ့လည်းဆိုင်မှာဘူးတဲ့ပြီးတော့ဒီသစ္စာတရားကိုပဲ့ပဲ့နဲ့နဲ့ခန္ဓာရဲ့တရားဒီတရားကိုရှင်းများတယ်ရှင်မြတ်ရဲ့နောင်တော်ကြီးအရှင်သာရိပုတ္တရာကိုတပြည့်တော်ဟောပေးတဲ့တစ္ဆာတဲ့အလုပ်ပဲဝိပဿနာတဲ့တော့အစွဲပြုတ်တဲ့တရားပြတယ်။ဘာပြုတ်တဲ့တရား?အစွဲပြုတ်တဲ့တရား။အလုပ်မတန်ကောင်းတဲ့တရားကလား။အဲ့ဒါပြုတ်လို့တေဂံနိဒာမှာနာခွင့်ရလို့ပြုတ်တော့ဝမ်းနေသွားတာပါဗျာ။ကိုကိုအိမ်ကြီးသားလေးတပည့်လေးပြည့်စုံတာဆွမ်းကြမ်းလို့မပါဘူးတဲ့။ယောဂဝေဒနာလေးသူပြောတယ်မှာတေရကကြောက်လို့ပြုတ်တော့ငြင်းရကြတာမပါဘူး။ရှင်မြတ်နားလဲစေချင်ပါလေ။အနားလဲပါလေတရားကြီးရဲ့ပြီးတော့တောက်မှတ်ပါလေဗျာ။အရှင်မြတ်လူကြီးဟိုတက္ကရာကမလေးကိုတကယ်တနာတယ်တကယ်ချစ်တယ်တကယ်ကျင်နာတယ်အဲ့တက္ကရာကမလေးပစ္စည်းလေးပါဘူးအရှင်မြတ်တို့တကယ်ကျင်းလို့စက်ကျင်လို့ဒီလိုတည်ယူပါဗျာတည်ယူပါဗျာဒီလိုငဲ့ကြီးကိုအရှင်နာတာရမတောင်းမှန်ဆောက်ထားပါလေဗျာတက္ကရာကမလေးတကယ်ချစ်တယ်တကယ်တနာတယ်တကယ်ကျင်နာတယ်သူတို့ရဲ့ပစ္စည်းလေးပါဂုဏ်ကျေးဇူးအရှင်တော်တကယ်ကျင်းလို့စက်ချင်တယ်ဆိုရင်တက္ကရာကမလေးကိုသစ္စာတရားဟောပေးစမ်းပါဟဲ့ဗာတရားလည်းသစ္စာပါဘုရားတကယ်ပြောသစ္စာပါဘုရားဒီလိုနာမည်ရတယ်ဗာတရားတော့သစ္စာပါဘုရားအဲ့တော့တခါကြီးကလည်းသူတို့သစ္စာတရားဟောကျင်တာပေါ့ဗျာဒါပေမဲ့တခါကြီးသစ္စာတရားလူတိုင်းမနာနိုင်ဘူးတခါကြီးရဲ့ဩရှင်မြားလူကလည်းရှင်မြားလည်းအဲ့ဒါလူတွေကိုချင်တင်နေတာလေဟိုတခြားလူတွေတော့ပြတော့မပြောလို့ပေါ့ဗျာရှင်မြားတောင်းကြီးမြို့နဲ့အေးတာရကပြိတ္တာသစ္စာတရားနာကျင်တယ်ဗျာမနာကြဘူးလားမနာကြပါဘူးမနာကြဘူးလားလို့ဘယ်လိုအသာတွေသိရပြောပါလားဟင်အရှင်မြတ်လေဟိုတခြားတွေကတော့ပြောလို့မပြရတယ်ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့အေးတာရကပြိဿကတော့တစ္ဆန်တရားနာကျင်တယ်ဗျာဘုမနာကြဘူးလားမနာကြဘူးလို့ဓမ္မရှင်မြို့ကပြေးသွားပြီးတော့လာပြီးပြန်လာတာဟောဘုဘုန်းကြီးဓမ္မရှင်ဆရာတော့ဘာတရားဟောမယ်ဆိုတော့သူလားသိလားသိပါတယ်ဗျာဘာတရားဟောမှာနဲ့တရားနာလာတယ်ဆိုတော့ဘာသိကျင်လို့လဲဘာသိကျင်လို့ပါဗျာ။ဒါရှင်များတို့ညံ့ๆလေးဟောပြီးမှပြတော့မှမှာတော့ဘုရားကဲအရှင်များတို့လည်းပဲညင်းနေတာပါဘုရားပြန်သွားမှာနဲ့ကဲတပည့်တော်လည်းအရှင်များသင်ကြားပြီးတဲ့တရားတိုင်းလေးစားလိုက်တာပွားများအတုပြီးနေပါမယ်။အရှင်များတို့ကြွပါတော့တရားဆိုတကယ်ကြီးကခန္ဓာပါဘာရောက်လို့လဲ။ဟုတ်တယ်နှိစ္စခံရတဲ့ခန္ဓာကြီးကဘာသက်စာ။နှိစ္စပြန်ပြီးတဲ့ညာကဘာတင်သွားတဲ့ဒိဋ္ဌိအစရှိတဲ့ကိလေသာတွေကဘာလို့ရရချုပ်ရနေရတဲ့ညာကသစ္စာဗနဲ့ချက်လေအဲ့ဒီမှာသူတည်းလဲကြာရကြာပြီးဟိုးနတ်ဒီမှာတတရွှေလုံးရွှေလေးကြီးအလားတောတတာနတ်သားကြီးပေါ့ဗျာဘာနတ်သားကြီးလဲအမကြီးလိုက်တဲ့အခါကျတော့ဩလူမိုက်တီရဲ့ပြောစံညာပြာကြီးပါလားဒီစားနတ်ကုန်နတ်နန်းကြီးကိုကြည့်ပြီးတော့မှသူ့ရဲ့ခန္ဓာကိုရွှေလုံးရွှေလေးကြီးကိုကြည့်ပြီးတော့မှဗာတယ်လေလူမိုက်တီရဲ့ပြောစံညာကြီးပါလားအာယုံ၅ပါးကာကုန်တရားကိုနှစ်တက်မျက်လို့တဲ့ဆိုတာကလူမိုက်တီပါအဲ့ဒီမှာတစ်ခါတစ်ချက်ချင်းပဲဟိုနတ်တော်ရမနတ်သားကြီးအနာလေးနတ်သားကြီးကသူ့ပြည်ကိုပြန်ဆင်းလာတော့ဘုရားရှင်ကိုယ်တော်ကြည့်လို့ရှောက်တယ်ကမ္မဝိသဇဓမ္မသာတိလံဇိဝိတအနုတမံဧတိနမိဇသုဇတိနာဂတိနာတမိနာဝါအရှင်မြာသတ္တဝါဒီအပေဒီဘကလူများဖို့ဆိုတာကတကယ်လားအကုဇေအစတိမက်ကင်သားရင်ရှိပါလေဘုရားသတ္တဝါဒီအစွဲကင်းမှုအကုရာအစတိမက်ကင်သားရင်ရှိပါလေဘုရားသတ္တဝါရိနိဗ္ဗာန်ရောက်ဖို့သောတပန်တိကိုအရိယာဉာဏ်ကိုရောက်ဖို့တကယ်တမ်းအာကိုစေယအစစ်ကပါရတယ်မက္ကေမှာဘုရားဒါကြောင့်မလို့မက္ကေတိသာအာကိုယသိပါလေမက္ကေတိသာအာကိုယဒါကြောင့်အာလုံးပြောကောင်းတယ်ဒီဘက်ကသိပြီးအပေလေးကိုရောက်ချင်သလားမရောက်ချင်ဘုသူ့ကိုအာကိုယမယ်အာသောတပန်တိခြင်းနဲ့ဘုသူ့အာကိုယမယ်နိဗ္ဗာန်မျက်မှောက်ပြုခြင်းနဲ့အရိယာတိချင်းလဲဘာကြောင့်မက်ကင်တိတာအာဟုတ်ပါဘူးဒါပေမဲ့ကိုအာဟုတ်ချင်လို့ဆူတောင်းလဲရမလားမရပါဘူးမင်းအောင်တွေခန္ဓာပေါ်ဘာရအောင်လို့ဘယ်ခန္ဓာပေါ်ညာရောက်တဲ့အလုပ်ကိုလက်တွေ့လုံလိုက်မှသာလဲမက်ကင်ကိုအာဟုတ်ရာအစစ်ဖြစ်တယ်လို့ဆုံးဖြတ်ချက်ချတာဟုခေါ်ကဲလက်တွေ့မက်ကင်ကိုအာဟုတ်လိုက်အောင်နားမနစ်လောက်လေး
và nó bám theo năm đến lần nó